မင်္ဂလာပါပြည်ပရိသတ်များခင်ဗျာဒီနေ့ရှင်နိခအတွက်ကျွန်တော်ပြခေါ်ထားသူကတော့ဒီပြီးခဲ့တဲ့မကြသေးခင်ရမှာပေါ့နော်ဒီလအစောပိုင်းကျွန်တော်တို့မြန်မာလာလဲဆိုတဲ့တရင်ကြော့အတိုက်ခင်လေးမှာစစ်ကောင်စီရဲ့လွန်ကြီးချမ်းသာခွင့်နဲ့အဲပြန်လောလာတဲ့ဒီမန္တလေးကအဲ GBT အရေးနဲ့လူခွေးရေလှရှားသူအဲစကောဟန်ဝီဖြစ်ပါခင်ဗျာရှင်နိမဲ့အဓိကအကြောင်းအရာကတော့ကျွန်တော်တို့ဒီအချင်းထောင်ထဲမှာအခြေအနေပြန်လောလာတဲ့အခြေအနေပေါ့မင်္ဂလာပါစောဟန်ဝီโอเคครับมิงลาบาရှင်ဟုတ်ဟုတ်โอเคครับปฐมาสุก็တော့ဒီပြန်လောလာတဲ့အခြေအနေမပြောခင်ပါလေปฐมาสุเบတော့ကဘာကြောက်ဖန်းခံရတယ်ဆိုတာကိုလေအကျဉ်းချုပ်ပြီးတော့အရင်ပြောပြပါခင်ဟုတ်ညီမကိုဒီ6လပိုင်း6ရက်နေ့အဲ6လပိုင်း6ရက်နေ့နေ့ကင်း7နာရီလောက်မှာညီမနေတဲ့ဒီမန္တလေးမြောက်ပြင်ဥပုပ်တော်ရက်ကဟွာ84ရှစ်လန်း9လန်းဂျာကတိုက်ခမ်းမှာညီမကိုဒီစစ်သားတွေနဲ့ဒီညီမတို့အပိုင်ပေါ်အမြင့်သားဆန်အမနစ်ရဲစခန်းကရဲတချို့နဲ့ညီမကိုလက်နက်တွေနဲ့နောက်ပြီးတော့ဒီကားတွေအလုံးပေါင်း12စီး73စီးလောက်ရှိမှတင်တယ်အဲ့လောက်ပေါ့နော်အဲလာပြီးတော့ညီမနေတဲ့တိုက်ခန်းမှာလာပြီးဖမ်းသွားတာပါဟုတ်ဟုတ်ကဲ့ဖမ်းတာဘယ်လိုဒီဆန္ဒပြပွဲမှာပါလို့လဲပါကြောက်ဖမ်းတာလဲအဓိကကတော့ညီမအရင်မှာညီမတငယ်ချင်းကအဖမ်းခံရတယ်အဲ့တငယ်ချင်းကညီမကိုဒီအဓိကကြောက်ချလိုက်တဲ့အချိန်နေပေါ့ဟိုဟိုသူကတော့အရင်အဲ့လိုပေါ့ဒီလူလူဆန္ဒပြဝယ်ရင်နောက်ဒီ PDF နဲ့ပတ်သက်တာတို့ဘာတို့မှအရင်ထဲထဲဝင်ပါထားတာမျိုးမရှိဘဲနဲ့သူမိသွားတဲ့အခါကျတော့ညီမကို၆တွန်းချင်တဲ့အနေနဲ့သူကပေါ်လိုက်တာလို့ပဲညီမကတော့ဒါတိုက်ရိုက်ပြောချင်တယ်ပေါ့နော်နောက်ပြီးတော့ဟိုနောက်ပိုင်းရဲရီညီမကိုပြန်စစ်တဲ့အချိန်မှာညီမတေးရညီမတငယ်ချင်းညီမကိုဒီလက်နက်တွေကိုတန်းရောင်းဝယ်မှုလုပ်တဲ့ဆိုတော့အဲတရင်ပေးလို့ပေါ့နော်ဖန်နေလို့တော့ပြောတာပေါ့နော်အဲ့ဒါကတော့ညီမနောက်ပိုင်းမှာတေးရတဲ့အနေထားပေါ့ဟုတ်ဟုတ်ဟုတ်ထမ်းပြီးတော့ဘယ်ဥပုပ်ထောင်တခါလဲပို့တာလားစကြွေးပို့တာလားအဲ့ဒါဘယ်လိုဆက်ဖြစ်လဲအဲ့ဒီညီမကို6ရက်နေ့6ရက်နေ့နေခင်ဖမ်းတယ်ဖမ်းပြီးတော့အဲ့6ရက်နေ့နေခင်မှာညီမကိုဒီအဲဒီစစ်သားတွေကအာညီမမျက်နှာကိုအဝတ်စနဲ့စီးစီးပြီးတော့တိတ်တည်နဲ့ပတ်ပြီးလဲပြီးတော့အာခေါ်သွားတော့ညီမကိုရိုးရိုးပဲဒီတိုင်းလက်ထိတ်ခက်ပြီးခေါ်သွားညီမကိုဒီမြောက်ကျုံးကိုပို့တော့သူတို့ကားထဲမှာပဲညီမကိုတိတ်တည်နဲ့ပတ်ပြီးတော့ဒီနန်းတွင်းမြောက်ကျုံးဘက်တံတားကနေညီမကိုအဲ့ဒီနန်းတွင်းထဲကိုခေါ်သွားတာပေါ့နော်ပြီးလဲပြီးတော့သူတို့ဒီစစ်ကြောရေးတိုက်တွေဖြစ်တဲ့အဲ့ဒီတိုက်တွေထဲမှာညီမကိုထည့်ထားတယ်ပေါ့နော်အဲ့ဟိုမှာတော့ညီမလူမျိုးဒီနိုင်ငံရေးသမားတော်တော်များများကိုတော့ဟိုဘေးကမ်းနေမှာတော့တွေ့ကြရပါပေါ့သူတို့တခန်းဝင်တယောက်နှုံးမဲ့ထားတယ်ရှင့်ဟုတ်နန်ရင်းထဲမှာပြီးတော့မှနန်ရင်းထဲမှာညီမတရက်နေရတယ်တရက်နေရပြီးတော့နောက်နေ့ဒီ6ရက်နေ့ပြီးတော့9ရက်နေ့ညနေလောက်မှာညီမကိုဒီညီမအမျိုးနယ်အပိုင်ဖြစ်တဲ့အမေသာဆန်မနစ်ရဲစခန်းကိုခေါ်သွားရှင့်ဟုတ်ကဲ့ရှင့်ဟုတ်ဒီစစ်ကြောရေးမှာနှိစက်ညှိမှတ်ခံရတယ်ဆိုတာဘယ်မှာဖြစ်တယ်လဲအဲ့ဒါဘယ်လိုဖြစ်တယ်အဲစစ်ကြောရေးမှာနှိစက်ညှိမှန်းခံရတာကတော့အဲ6ရက်နေ့ပေါ့6ရက်နေ့ကိုဖမ်းခံရတဲ့အချိန်ကနေသူတို့ဒီ7နှစ်ခွဲလောက်ကနေညီမကိုခေါ်သွားတော့အာခက်မှန်းချိန်ပေါ့ညီမလည်းမသိဘူးနောက်မျိုးလုံးနေပိတ်ထားရေကြောင့်ညီမတေးချမပြောနိုင်ဘူးဒါမဲ့ဟိုတနားခွဲနှစ်နာရီဝင်းချင်လောက်တော့ရှိမယ်ညီမအချိန်မျိုးတေးချတော့အဲ့လောက်ကြည့်တော့ဟိုမှတ်ထားတာပေါ့နော်ဒါမဲ့ညီမနာရီတော့မသိရတော့ခက်မှန်းချိန်အလောက်လောက်ပိုင်းမှာညီမကိုနာရီဝက်45မိနစ်လောက်ပေးနာတယ်နားပြီးလဲပြီးတော့အဲသူတို့လူအုပ်စုပေါ့ဒီ uniform တော့မဝတ်ထားဘူးစစ်သားလိုပဲညီမယူစားတယ်အဲ့လိုပေါ့လူ6ယောက်တစု9ယောက်တစုဝင်လာပြီးတော့ဒီဘောင်မီရိုတွေနဲ့သူတို့တနက်တွေတော့ပါတယ်အာသူတို့တွေဝင်လာပြီးညီမကိုနှိပ်စက်တယ်ပေါ့နော်ဒီစစ်ဆေးတယ်ဆိုတာကတော့သူတို့ကဒီရဲစခန်းမှာလိုမျိုးဒီစာရိုက်ဆက်နဲ့တေးချစာရိုက်ပြီးတော့ညီမအမှုကိုအဲ့လိုမျိုးဟိုစာရွက်ပေါ်မှာစစ်တာမျိုးမဟုတ်ပဲဒီတိုင်းလက်တိုင်းစစ်ပြီးတော့မေးလိုက်ရိုက်လိုက်လောက်တာပေါ့နော်အဲ့ဒီညကတော့တညလုံးည12နာရီကျော်အထိနန်းတွင်းမှာရိုက်ပြီးစစ်ခံတာပေါ့ဟုတ်ဟုတ်ကဲ့ကျွန်တော်ကြားတာအဲ့လိုစေတဲ့အချိန်မှာဘယ်လိုနှိမ့်ဆက်ညှိမှန်းမှုရှိတယ်ဆိုတာဘယ်လိုဖြစ်တာဘယ်လိုမျိုးလုပ်တာလဲဆိုတော့ဟုတ်နှိမ့်ဆက်ညှိမှန်းမှုကတော့တော်တော်ကြီးကိုညီမအဲ့ဒီအရာတော့ခါစီပြီးခံခဲ့ရတယ်နောက်ပြီးတော့ဒီအေးဟိုနှိမ့်ဆက်ညင်မန်းတာဘယ်လိုပုံစံနေလဲဆိုတော့အဓိကကတော့ဒီ6ယောက်9ယောက်အရင်ဆုံးရောက်လာတယ်ရောက်လာပြီလေပြောညီမကိုစပြီးတော့ဒီပိတ်ထားတဲ့ဟာတွေကိုဖြည့်ပြီးလဲပြီးတော့စပြီးတော့ရိုက်စစ်တာပေါ့နော်ရိုက်စစ်တဲ့အခါဘယ်လိုပုံစံနေရိုက်စစ်လဲဆိုတော့ပထမဦးဆုံးတော့တို့ဒီအေးညီမကအစအဖမ်းခံရတော့ကညီမရဲ့ဒီဘယ်ဘက်လက်တန်းတစ်ချောင်းကကျိုးနေလို့အဲလက်သေးညက်နဲ့ကိုက်ဖြတ်လိုက်တာကျန်တဲ့လေးချောင်းကအရှိကြီးပဲအဲ့ညီမရဲ့လက်သေးတို့ကောင်းမရဲ့နင်ကလက်သေးတွေအရှိကြီးပဲတဲ့ဆိုပြလဲပြီးတော့အရင်ဆုံးသူတို့ပလာရပါလာတယ်ပလာရရောသူတို့မှာအဲ့ဟိုပေါ့ဒီဟိုစကူတွေပေါ့အဲ့လိုဝက်ဥလဲတွေလည်းအကုန်ပါတယ်သူတို့အဲ့တွေကနေသူတို့အိတ်ထောင်တွေကနေ
ท่าไรเดเอปลายเอาเท่าไรเดท่าบุรุษยมันแหละเตียวอายุยโซสาบุรุษเลยเนี่ยปลายอันนี้เนี่ยบุรุษเลยเนี่ยแค่โลกเอาอะไรกันมาซะจะอะไรเราไม่ยาวนะซะจะจริงจริงเนาะตัวปุ่นนี่เลยเช่นเนาะน่ารอดเลยถ้าไปแล้วจะอะไรจะต้องรู้จะเส้นดูละเนาะตัวปลายอะไรต้นเน็ตเนี่ยตัวต้นเน็ตเนี่ยยังไม่ใช่กงต้นเน็ตเนี่ยทุบเลยเนาะอะไรเราตัวปัทมาอุจงเวลาเลยตัวปอตัวอุลลบเลยแล้วเลยจะอะไรจะนิ่งกันนิลูนิลูปงไทยมิวเนี่ยนิลูกามามิวเนี่ยตัวอะไรเนี่ยดีลูกพับปัตมุชิลูเลยบ่นิลูกามามิวอ่ะแต่เนี่ยตัวใจยาตลาดสูบเลยบิโอมีไล่ย้ายไล่บ่เนาะตัววายาจูกับตีเนี่ยย้ายเดวายาจูกับจะจะเราบลูมิวเลยสุดอ๋อที่งั้นเราคอมพิวเตอร์อาจจะอยู่ริลูอยู่เราเราเชียร์อะไรล่ะโอ้อันนี้ปงจะวายาจูเรียกเลงอาเป็นเลงบิโรจูจิตตุลจิตท่าเลงท่าไปเลยบิโรไอเลงท่าเลยจูจิตตุลเราท่าในปงจะนี่โอ้โอ้ติดตีเนี่ยเปลี่ยนแปะแปะไปเลยบิโรยังไม่ชีตตุลนี่เราชีบว่าเลยโอ้ดูท่าทางใครเนี่ยตัวกะดูอันนี้บอกดูท่าทางท่าไปเลยบิโรชีตตุลเนี่ยเล่นใหญ่ด่าดูดูจ้าตัวเนี่ยดูคุยตัวเนี่ยตัวใหญ่ใหญ่ใหญ่อันนี้สุดใหญ่ด่าบ่แต่เนี่ยทีนี้เนี่ยเราอันนี้บอกชีก็สั่งลิงอาชักชักเราดอกทุกแข่งอะไรเลยครับโอเคแล้วที่โอ้โหญาติโมชอบเรายาวลาเลยยาวลาเนาะญาติโมชอบเรายาวลาเนาะไอ้ลูกเว้ยคุณน่ะลูกเว้ยคุณยาวชื่อยาวลาวินลาเนาะญาติโมอ่ะล่ะก็တော့อสวาซုံးเว้ยปอนเนาะโหโลမျိုးเรฟหลุดตาမျိုးတော့ไม่ရှိဘူးနင်ကခွဲစိတ်ပြီးသားလားဆိုပြီးလဲပြီးတော့အဓိကတူတို့ကိုဘာလဲညီမဖုန်းထဲမှာဖန်ခံရတော့ဖုန်းပါတော့ဖုန်းထဲမှာအဓိကဒီညီမဒီไทม์มา operation ลงพวกเกษตรในเนี่ยมาเสียวันเนี่ยส่งแรงท่าไอ้ชี้เสียวันเนี่ยสกัดเบี้ยท่าไอ้ชี้ไอ้สกรีนช็อตดิรอก็ดิแล้วดิแทบปงเนี่ยตัวเราด้วยเลยด้วยก็มันนี่ง่ะคว้าใส่ปีตาละสูบเลยอย่างนี้มากกว่าดิมาพอเบี้ยติดในนี้อะไรก็ตัวเราไล่แรงจีเอ็ดเองสูบไปว่าสวยชดจีอามิวเรตตัวเราเลยไปเลยพี่ก็มันนี่ง่ะตามิวเรตสวยนี่นู่นยังเลยโอ้พี่นี่รำมาละสูบไปว่าเช้าอยากคนเดียวเราตัวเราหาเลยทุกวีทุกคู่ညီမအောင်လမ်းပြတာပေါ့နော်အဲ့လောက်တည်းဒီပဲကြိုက်တယ်မလားကြိုက်တယ်မလားလို့လဲတို့အဲ့လိုပဲဗဇက်တည်းကပြောပြီးတော့ညီမအောင်အဲ့လိုမျိုးတွေလောက်တာတွေတော့ရှိတယ်ဟုတ်ဟောအဲ့ဒါပဲစကြွေးစစ်သားလေးလာဘယ်လိုသိရလဲဟောရှိရလူတွေကဟောစကြွေးရဘာတူလဲစစ်သားလေးလာရဲလာဟောလာလောက်တာအော်ရေကတော့တရားမှညီမကိုအဲ့လိုမျိုးမလောက်ဘူးဒီဘက်အဲနောက်နေ့လဲရောက်လဲရောက်ကညီမကိုဒီလန်တွင်စိတ်ကြောရေးကနေညီမကိုရေစကန်အမတ်နေ့ရေစကန်ကိုပြန်ခေါ်လာတော့ရေတွေကညီမကိုလက်ထိတ်ခက်ပြီးပြန်ခေါ်လာတာပဲရှိတာသူတို့မနှိပ်ဆက်ဘူးဒါပေမဲ့သူတို့အမှုပေါ့ဒီလာပြီးတော့လက်နှိပ်ဆက်နဲ့ညီမရဲ့အမှုကိုစစ်တဲ့အချိန်မှာအဲ့ခုနပြောတဲ့ဒီလန်တွင်တွေကစစ်သားတွေတော်တော်များများလိုက်လာတယ်ခုနလိုပဲဟို6ယောက်9ယောက်အုပ်လိုက်အုပ်လိုက်တွေရောက်ရောက်လာတယ်နောက်အဲ့ဒီသူတို့ညီမစိတ်ထင်နည်းနည်းလူကြီးပိုင်းလို့ထင်တယ်အဲ့လိုရဲမှုတို့ဘာတို့လို့အဲ့လိုပေါ့သူတို့အရာရှိပုဂ္ဂိုလ်ဒီလိုယူဆရတာပဲအဲ့လိုလူတွေကလည်းညီမကိုလာပြီးတော့ဟိုတယောက်ပြီးတယောက်လာစစ်တာတွေများတယ်ဗောနောအဓိကဒီအဲအဲ့စကန်ပြန်ရောက်တော့လဲနေရက်လောက်ကနှိပ်စက်ခံလာရတယ်ဗောဒီအဓိကသူတို့ထက်လက်တွေနဲ့ရိုက်တာရဲစကန်မှာနောက်ပြီးတော့အပထမရက်တော့အလိုပဲညီမတို့ဒီတိတ်တွေနဲ့ပြန်ပက်အဲ့လိုကိုလုံးကိုတိတ်တွေနဲ့ပက်ပြီးတော့ရိုက်တာမျိုးတွေရှိတယ်ဟုတ်ဟုတ်ပြီးတော့ဟိုဥပုထောင်ပို့လိုက်တာလားအဲ့လိုว่าอะลุไนเสร็จพี่รอญาติโหเนยติไนเสร็จเดเนยติไนเสร็จพี่รอที่เยก็เวญาติอหมู่โกที่อามิตาซันอามิตาซันเตยายงโกตรุติเมซูบรอไอ้ที่เยเมบ่เยเมก็นี่เตยะโลเนี่ยญาติโกงางากาจีเนี่ยตรุที่อามิตาซันยุเนี่ยเตยายงมาอหมู่ภွင့်เนี่ยอหมู่ภွင့်พี่รอญาติไอ้เยสแกนอชุบมาเวญาติณปัตติติณีไล่เดยะแมนยะแมนจีณปัตณีไล่ยาเลยอะล่ะก็รอเยสแกนชุบเยตีแต่อสังลีเด้มาเวญาติโหบ่ลีปี่3ปี่ปัดเลยรอบไปชื่อအဲ့အဲ့လာလောက်ခံလေးထဲမှာပဲညီမနှစ်ပတ်တိတိနေခဲ့ရတယ်ညီမကိုအဲ့ချိန်မှာအဲ့နှစ်ပတ်အတွင်းမှာညီမရဲ့ဒီညီမအမှုကအမေတာဇံမြို့နယ်ရုံကိုရောက်သွားပြီးဖြစ်တဲ့အခါမှာအဲ့မှာညီမရဲ့ရှင်းနေတွေလာတွေ့ချင်းတယ်ရှင်းနေတွေလာတွေ့ချင်းတယ်နောက်ပြီးတော့ညီမမိသားစုကလာတွေ့တယ်တကယ်ချင်းတွေလာတွေ့တယ်အဓိကတော့သူတို့ကတော့ဒီဟိုဒီမှာရှိမရှိရနောက်ပြီးတော့ဒီအစားအသောက်ပို့ချင်းလို့ပေါ့နော်အဲ့ဒါတွေကိုလက်မခံခဲ့ဘူးအထက်ကတွေးခွင့်မပေးပါဘူးဆိုပြီးတော့လည်းညီမရဲ့ရှင်းနေကိုတွေးခွင့်မပေးဘူးအဲ့နှစ်ပတ်အတွင်းမှာအဲ့နှစ်ပတ်အတွင်းမှာပေးတွေးခွင့်မပေးဘူးဒါပေမဲ့ညီမနှစ်ပတ်မပြည့်ခင်တရက်အလိုမှာပေါ့နော်နှစ်ပတ်မပြည့်ခင်တရက်အလိုမှာညီမရဲ့ရှင်းနေအဖွဲတွေကဆီယမတစ်ယောက်
นี่ยไปด้วยไปด้วยพี่รอนี่มาโอ้มาโอ้บอกที่ยงมาที่เชียงมาโอ้ป่าวลุยกิซายไปตัวอ่ะเราเล่าขึ้นไปพี่เลยพี่รอนี่มาโอ้ไอ้ที่เนปเป้พี่พี่รอยงเชิงไปเลยใช่ไหมมิวเนี่ยเดียร์ยงอันนี้สาวไอ้นี่เนี่ยเนี่ยนี่ไปเมย์เยสแค่นี่มาโอ้บุตรเขาแต่มีปู่ไหลดาวเนาะเสร็จพี่รอโอ้บุตรเนี่ยมาจ้ารอเสร็จพี่รอที่มิวเนี่ยเดียร์ยงเนี่ยมาโอ้ยแม่เนี่ยแม่เนี่ยไปยงเชิงนี่โอ้ยมาโอ้วิวคอนเนี่ยไฟบาร์วิดีโอคอลเนี่ยเป็นยังไงบ้างก็ดียงเชิงนี่ไปเลยยงเชิงได้อะไรบ้างเนาะอ๋ออะไรก็แล้วที่อ่ะแพ้โอ้แบบเปลี่ยนมันลุกเห็นเปลี่ยนมันลุกเห็นแต่ยังที่ยังไงยงเชิงได้อะไรที่บ้างเนาะอ่ะเราลุยงเชิงได้อะไรบ้างยูเนี่ยได้ยังมาไหมโอ้โหทางนั้นมาเราโอ้ทางนั้นเราซึ่งซึ่งจะวิ่งไม่ชิลยังไม่ได้เสร็จเลยไม่ชิลทางนั้นมาที่ก็เราเปลี่ยนมาเราเนี่ยไม่ได้เสร็จแล้วเราซึ่งจะยินเนี่ยเยสแคนบ้างเนาะโอ้ตัวแคนยังไงทำไมโอ้โหทางนั้นมาอย่างนี้มาแค่แค่ยังไงเราพามาทวีดูไม่ชิลทำไมตัวก็ดีนี่มาเราเอลจีบีดีก็เลยตีแต่ทุกที่พี่ดีไม่มีชาวสุราษฎร์เนี่ยทายาเนี่ยเราจริงจะด่าว่าสายยาวตัวอะไรเช่นมันตัวก็ยาวจ้าลีปัสสุรีเอ็นจีโอเดนเปลเลยเลยบอกตีแต่สองแค่มาเลยมาท้าวดีบอกงางากาจีโรลุนทั้งยังอีปอมารีเนี่ยอมูรีเนี่ยตีแต่รู้บอกดูดูเลยมาท้าวดีอมูบางตามชาวทางชีเดอีบอกชอบแค่เนี่ยรูบางส่งเนี่ยยาวจ้าลีแค่เนี่ยมาเลยรูไปท้าวว่าน้องอะไรเราเนี่ยมาตัวแค่แค่ด้วยยีชูเรชเนี่ยแค่แค่ด้วยแล้วดีลูเรียปงแซนี่บอกกูบอกที่กบ้าอีกบ้าอะไรอยู่เนี่ยมาก็รอตัวลีตัวนี้ตีแข่งกันอะบ่เนาะอะไรไอ้โลแคคเคลีรอชีเอชฮะ